အခွင့်အလမ်းချာနယ်မှာတဆင့် VV အချိုရီကုမ္ပဏီကြီးမှဝန်ထမ်းများခေါ်ယူနေပါပြီ Green Circle Company Limited VV အချိုရီတွင်တာဝန်ထမ်းဆောင်ရန်အောက်ပါဝန်ထမ်းများအလို့ရှိပါသည် Marketing Staff Sales Office တနည်းအခြားရာထူးများအတွက်ရှောက်ထားနိုင်ပါပြီ Marketing Staff ကြားတူစေတန်းအောင်တို့မဟုတ်ဘွေရအကြောင်းကိစ္စကင်းရှင်းသူအသက်16နှစ်မှ25နှစ်အတွင်းရုပ်ရည်ပြည့်ပြည့်တန်ပြန်ပြီးအိမ်နာမရှိသူဖြစ်ရမည်အသင်းအဖွဲ့နှင့်အလုပ်လုပ်နိုင်သူမာကတ်တင်ပိုင်းအတွေ့အကြုံရှိသူမာကတ်တင်ပိုင်းစိတ်ဝင်စားပြီးအတွေ့အကြုံမရှိသူများလည်းရှောက်ထားနိုင်သည် Security လုံခြုံရေးကြား10ဦးအခြေခံအလယ်တန်းအဆင့်အောင်မြင်ပြီးသူအသက်20နှစ်မှ60နှစ်အတွင်းရိုးသားကြိုးစား၍အကျင့်စာရိတ်တာအကောင်းမွန်သူအရက်သေးစားအသောက်အစားကင်းရှင်းသူနေညတာဝန်ထမ်းဆောင်နိုင်သူဖုန်းဗိုက်ဘာအသုံးပြု၍အစီရင်ခံနိုင်သူလုပ်ငန်းလိုအပ်ချက်အရကုမ္ပဏီပိုင်ချက်များနေရာများတွင်တွားရောက်တာဝန်ထမ်းဆောင်နိုင်သူ Sales Office တက်မာတူးမြောက်ဥက္ကလာရုံးခွဲဘွဲရသူမဟုတ်ကြောင်းကိစ္စကင်းရှင်းသူအသက်20နှစ်မှ35နှစ်အတွင်းအယောင်ကားများ၏စရင်များ Store Legend များစစ်ဆေးနိုင်သူကွန်ပျူတာအသုံးပြုနိုင်သူဖြစ်ရမည်အသင်းအဖွဲ့နှင့်စိတ်ပါဝင်စားစွာအလုပ်လုပ်နိုင်သူမြောက်ကလာယုံတွင်တာဝန်ထမ်းဆောင်ရဲ Junior အကောင့်မတူပသိန်ယုံခွဲဘွဲရသူမဟုတ်ကြောင်းကိစ္စကင်းရှင်းသူရိုးသားကြိုးစား၍အကျင့်စာရိတ်တာကောင်းမွန်သူ SCCI level 1 2အောင်မြင်ပြီးသူစည်ရင်ပိုင်းစိတ်ဝင်စားသူအတွေ့အကြုံမရှိသူများလည်းရှောက်ထားနိုင်သည်ကွန်ပျူတာအသုံးပြုနိုင်သူ Sales Administrator မ3ဦးဘွဲရသူမဟုတ်ကြောင်းကိစ္စကင်းရှင်းသူကွန်ပျူတာကျွမ်းကျင်စွာအသုံးပြုနိုင်သူတင်းဝက်နှင့်အလုပ်လုပ်နိုင်သူအယောင်အော်ဒါများကို Sales Operation နှင့်ချိတ်ဆက်၍ဆောင်ရွက်နိုင်ရမည်။ Sales Report များ Customer Data များထိန်းသိမ်းနိုင်ရမည်။ Customer Feedback များဖြည့်ဆည်းခြင်း Market Survey ကောက်ခြင်းများလုပ်ဆောင်ရမည်။ Sales Admin Fee တွင်လုပ်ငန်းအတွေ့အကြုံတစ်နှစ်အထက်ရှိသူ Vehicle Admin Staff ကြားမှ2ဦးဖွဲ့ရသူမဟုတ်ကြောင်းကိစ္စကင်းရှင်းသူ Motor ယာဉ်ဌာနနှင့်ပတ်သက်သောစာရွက်စာတမ်းများထိန်းသိမ်းခြင်း ပေါင်းခြားများရှင်းလင်းခြင်းနေ့စဉ်တက်ပြက်စည်ရင်ပြုလုပ်ပေးရခြင်းကားပြင်ဆင်မှုအတွက်စည်ရင်သွင်းခြင်းများဆောင်ရွက်ရမည်အသင်းအဖွဲ့နှင့်အလုပ်လုပ်နိုင်သူမော်တော်ယာဉ်ပိုင်းနှင့်ပတ်သက်၍အတွေ့အကြုံရှိသူဦးစားပေးမည်ဆေးစူပါဗိုက်ဇာကြား2ဦးဖွဲ့ရသူမဟုတ်ကျောင်းကိစ္စကင်းရှင်းသူကွန်ပျူတာအသုံးပြုနိုင်သူဖြစ်ရမည် FMCG fee တွင်အတွေ့အကြုံတစ်နှစ်အထက်ရှိသူဆေးနှင့်ပတ်သက်သောအတွေ့အကြုံအနည်းဆုံး2နှစ်အထက်ရှိရမည်Horika Channel ရှိ Hotel, Restaurant, Cafe နှင့်စားသောက်ကုန်လုပ်ငန်းများသို့ဝင်ထွက်သွားလာနိုင်သူ။ပေါင်သင်းဆက်ဆံရေးကောင်းမွန်ပြီး Teamwork နှင့်အလုပ်လုပ်နိုင်သူဖြစ်ရမည်။ Customer များနှင့်ဆက်ဆံရေးကောင်းမွန်ပြီး Good Presentation Skill ကောင်းမွန်ရမည်။ Vehicle in charge, Motor ရင်မှုကြား2ဦးဖွဲ့ရရှိပြီးသူဖြစ်ရမည်။ဆက်ဆံရာလုပ်ငန်းအတွေ့အကြုံ9နှစ်အထက်ရှိရမည်။ကားကြီးကားလေးပြုပြင်ထိန်းသိမ်းခြင်းလုပ်ငန်းစဉ်အားကျွမ်းကျင်စွာဆောင်ရွက်နိုင်ရမည်။မော်တော်ယာဉ်ဌာနနှင့်ရေမောင်းများအားစီမံခန့်ခွဲကြည့်ကြံနိုင်ရမည်။ Reporting by ကောင်းမွန်စွာဆောင်ရွက်နိုင်ရမည်။လူမှုဆက်ဆံရေးကောင်းမွန်ပြီးအသင်းအဖွဲ့နှင့်ပူးပေါင်းလုပ်ကိုင်ဆောင်ရွက်နိုင်သူဖြစ်ရမည်။လစာညှိနှိုင်း Based on Experience Warehouse Staff ကြားမှ5ဦးစေတန်းအောင်သို့မဟုတ်ဘွဲရကြောင်းကိစ္စကင်းရှင်းသူကိုတော်လက်ကျန်ကောက်ချင်းပစ္စည်းတင်ချစည်ရင်မှတ်ချင်းစည်ရင်သွင်းခြင်းများလုပ်ဆောင်ရမည်။အသင်းအဖွဲ့နှင့်အလုပ်လုပ်နိုင်သူနေဆိုင်ညာဆိုင်ဆင်းနိုင်သူလစာညှိနှိုင်းစေဟယ်ပါကြား2ဦးပညာရေးချင်းအနည်းဆုံးအလေတန်းအောင်ရင်းနိုင်ဖန်နိုင်ရမည်အယောင်တင်းနှင်းလိုက်၍ပစ္စည်းအတင်ချပြုလုပ်နိုင်ရမည်အသင်းအဖွဲ့နှင့်အလုပ်လုပ်နိုင်သူဖြစ်ရမည်အသက်18မှ35နှစ်အတွင်းလစာညှိနှိုင်းအလုပ်ချိန်မနက်၈နာရီမှညနေ၅နာရီအထိပတ်ရက် Sunday and Public Holiday CV ဖောင်များကို hr@greencirclemm.com သို့မဟုတ် Viber 09962132593သို့ပေးပို့လျှောက်ထားနိုင်ပါသည်။လိပ်စာအမှတ် 116A2 ကနောင်မင်းသားကြီးလမ်းစုံဝမ်းရွှေပြည်သားမြို့နယ်ကျောင်းလမ်းမှတ်တိုင်ပဲဖြစ်ပါတယ်။